Hello, chào là. Không cho lại sẽ in pettacali ma vivo alle famiglie. Costi, hai di tenuto qui a vicini. Hola. Nine B2 of ES Cognitive Analysis. Em bị đúng cả. Thì em bị lên vào đó. Thì em bị vào vì. Chết là lấy hỏa, mà mình đủ thi bao nhiêu kêu vậy rồi. Tadi tu buat lah. Tiba ni. Aku biar begitu aja. Nah, tu buat no. Asyik ni. Oh, di ni ada. Pepai ngus sebab macam tu lah. CSS je. Jono navigation bar lu kau di. Pepai ngus sebab. Ayo navigation bar ya, tu buat lah. Bila tu Ambil buat. video sih ya. Overflow inline pseudo code no navigation bar now css navigation bar လို့ခေါ်တဲ့ဒီအပိုင်းကိုကျွန်တော်ဆက်သွားမယ် navigation bar လို့ခေါ်တဲ့ဟာတွေကဘယ်လိုပုံစံလေးတွေရောဒီလိုပုံစံလေးတွေရှိတယ်အဓိကအဖြစ် vertical navigation bar ဆိုတဲ့ပုံစံတစ်မျိုးရှိတယ် horizontal navigation bar ဆိုတဲ့ပုံစံတစ်မျိုးရှိတာပေါ့ navigation bar ကဘာလုပ်ပြရလဲဆိုတော့နော် having easy to use navigation is important for any website နော် easy to use ဆိုတာအသုံးပြလွယ်ကူတဲ့ navigation bar ရှိခြင်းဟာတဲ့ဘယ် website တက်မှာဆိုကျွန်တော်ရေးကြည့်ပါလေပြောချင်တာက website တိုင်း website တိုင်းမှာ easy to use ပေါ့နော်အသုံးပြလွယ်ကူတဲ့ navigation bar လေးတွေရှိသေးတယ်ပေါ့သူအလုံးပြောတာနော်အဲ navigation bar ဆိုတော့ခုကျွန်တော်တို့ကြည့်နေတဲ့ directory school မှာ navigation bar အနေနဲ့ဘာကြီးချစ်လေတော့ဒီမှာဒီဘာကြီးကိုတိုင်ကဘာလဲ navigation bar လေအလားတူပဲဒီဘေးကျွန်တော်တို့ဘယ်ဘက်မှာရှိနေတဲ့ဟာကြီးကလည်းဘာလဲ navigation bar ပဲဟုတ် navigation bar ကိုတုံးချပြီးတော့ကျွန်တော်တို့က website မျက်နှာတစ်ခုကနေတစ်ခုစီကိုကျွန်တော်ကူးပြောင်းသွားလို့ရတယ်အောက်မှာလည်းပြောထားတယ် navigation bar ဆိုတာပါလဲဆိုတော့ list of link เนาะကျွန်တော် link လို့ Yeah. ခေါ်တယ်ပြောပါဒီထိတ်ဆုံးကအဲ့ဒီဟာကော navigation bar မဟုတ်ဘူးလား။ဟုတ်တယ်အဲ့ဒါလည်း navigation bar ပဲလीကျွန်တော်ဒီထောက်ပြီးတော့သွားလို့ရတယ်လीဥပမာ tutorial exercise certificate service တွေ service တွေရောက်ပါလीเนาะအဲ့ဒါဟလုည်တ်းဟုကတ်တယ် navigation bar ပဲเนาะအဲ့တော့ရောက်ပါလေ။သူက navigation bar ဆိုတာလေ list or link เนาะ link လေးတွေကိုလောက်ထားတဲ့ list လေးတစ်ခုပါတဲ့။เนาะ link ဆိုတာကျွန်တော်တို့ A လို့ခေါ်တဲ့ anchor tag ကိုသုံးချပြီးတော့ချိန်ထားတဲ့ဟာ။เนาะ A လို့ခေါ်တဲ့ anchor tag ကိုသုံးထားတဲ့ link လေးတွေ။အဲ့ link လေးတွေကိုဘာလို့ထားလဲဆိုတော့ list ဖြစ်ပါဘူး။เนาะ list လောက်ထားတယ်။အဲ့ list or link ပေါ့เนาะ။အဲ့အဲ့ဒါကိုကျွန်တော် navigation bar လို့ခေါ်တယ်။အဲ့တော့အဲ့ navigation bar ကိုအုပ်စုခွဲမယ်ဆိုကျွန်တော်က vertical navigation bar ဆိုတဲ့အုပ်စုအတစ်ခုရှိတယ်။ horizontal navigation bar ဆိုတဲ့ပုံစံတစ်မျိုးတွေ့ရတယ်။နော်။အဲ့သူပြောတာ list or link ဖြစ်တဲ့အကြောင်းကိုကျွန်တော်တို့ကဘာနဲ့ဘာနဲ့တည်သုံးရလဲဆိုတော့နော် order list လို့ခေါ်တဲ့ UN နဲ့ NI နဲ့ကိုတည်သုံးရတယ်။အဲ့တော့ကျွန်တော်တို့ဒီ HTML မှာ order list ဆို order list ကိုသင်ပြီးဝိုက်လीဒီပိုင်းလေးသင်ပြီးဝိုက်လीပြောခဲ့ဘူးလားအားလုံးလေးအာမပြောခဲ့ဘူးဆရာမပြောသေးဘူးเนาะဟုတ်ပြီ
အရင်နေ့မှတော့ပြောရသေးပြီပေါ့အဲ့ဒါဆိုရင်ဒီရလေးတွေပါလိုက်မယ်နော် navigation bar ကိုမသွားခင်အဲ့ HTML မှာကျွန်တော်တို့ဘာရှိလဲဆိုတော့နော် list လို့ခေါ်တဲ့ element တွေတစ်ခုရှိတယ်အဲ့ HTML list တွေကလည်း allow web developer to group separated items in list နော်ဆက်စပ်နေတဲ့ item တစ်စုကိုတဲ့ group ဖွဲ့ဖို့အတွက်နော် list ထဲမှာ group ဖွဲ့ဖို့အတွက်ကျွန်တော် HTML list ကိုသုံးပြလို့ရပါတယ်အကြမ်းများပြီ list က3မျိုးရှိပြီမယ်အဓိက3မျိုးလေ list က2မျိုးပဲရှိတယ်အဲ့ဒါဘာလဲဆိုတော့ an order list လို့ခေါ်တဲ့ဟာနဲ့ကျွန်တော်တို့ order list လို့ခေါ်တဲ့ဟာ။အဲသူနှစ်ခုကဘာကွာလဲဆိုတော့ an order list ဆိုရင်တို့ဒီမှာအတုံးလေးတွေနဲ့က order အစင်လက်စီတယ်။ order list ဆိုရင်ကျွန်တော်တို့1 2 3 4ဆိုတဲ့ဒီနံပါတ်နဲ့သူကစီးတယ်။အဲ့ဒါပဲပွားတယ်။နော်။အဲ့တော့ an order list ကိုကျွန်တော်တို့ကကိုယ့်ရဲ့ HTML file ထဲမှာသုံးမယ်ဆိုရင်ဘာကိုသုံးရလဲဆိုတော့ UN လို့ခေါ်တဲ့ tab ကိုသုံးရတယ်။အဲ့ UN လို့ခေါ်တဲ့ tab တစ်ခုတွေနဲ့ပြီးလားဆိုတော့မပြီးဘူး။ကျွန်တော်ဒီ list တစ်ခုမှာ an order list တစ်ခုကိုစပြီးဆိုရင် UN affix page ကိုသုံးရတယ်။အဲ UN affix page ထဲမှာကျွန်တော်ဘာရှိလဲဆိုတော့ဒီ item လေးတွေရှိတယ်။ item လေးတွေကိုကြာသူကဘာလို့ခေါ်လဲ list item လို့ခေါ်တာဖြစ်တဲ့အတွက်ကြောင့် item တစ်ခုချင်းစီကိုကျွန်တော်ထည့်မယ်ဆို။ဒါ UN ဒီဟာထဲမှာပဲနော် UN ထဲမှာပဲဘာ NI ထဲမှာပဲဒီ UN ထဲမှာပဲဘာတွေထည့်ထည့်ပေးရလဲဆိုတော့ NI affix page လေးတွေနဲ့ item တစ်ခုချင်းစီကိုကျွန်တော်ထည့်ပေးရအောင်။အော်ကျွန်တော်တို့ဒီ an order list ရဲ့ပုံစံလေးပေါ့နော်။ order list လည်းအလားတူပဲဘာပဲကွာပါလဲဆိုတော့ခုနကကျွန်တော်တို့ UN လို့သုံးထားတဲ့ဒီနေရာလေးမှာဘာပြောင်းလဲလဲဆိုတော့ ON လို့ခေါ်တယ် ON နဲ့ကစားထုတ်လိုက်တာအဲ့ဒါသူက an order list ဖြစ်သွားတယ်နော်အဲ့တတိလိုင်းကကြောက်တယ်လို့ကြောက်ရရသေးတယ်ကလိုင်းကြောက်သွားလို့ပြန်ကြပါဦး။အဲ့တော့ dispersion list ဆိုတာကဘယ်လိုအခြေအနေမှာသုံးလဲဆိုကျွန်တော်တို့ web seminar တွေရဲ့အပေါ်မှာ definition လေးတွေအသေးပဲကောင်းလို့ချက်လေးတွေကိုနော်အများကြီးကိုနော်အသေးပဲကောင်းလို့ချက်အများကြီးကိုကျွန်တော်ကစဉ်းစားပြပြီးရေးနေတာကြတယ်နော်။ဟော dispersion list ကကျတော့သုံးနေတဲ့အချိန်မှာတော့ပါတယ်ဒါပေမဲ့သူတို့ထားရမယ်။ dispersion list တစ်ခုစပြီဆိုရင်ကျွန်တော် UN လို့ UN လို့မျိုးပဲဘာနဲ့စရလဲဆိုတော့ DN လို့ခေါ်တာနဲ့စတယ်။ DN ဖုတ်ပိတ်တဲ့မှာရှိတဲ့ဟာတွေကိုဒီကျွန်တော် discussion list လို့သူကသတ်မှတ်တယ်။အဲ့ definition တစ်ခုမှာကျွန်တော်ဗာနဲ့ဗာနဲ့ရှိတယ် definition ခေါင်းစဉ်နဲ့ definition data နဲ့တစ်ခုရှိရတော့ကျွန်တော်တို့ကပြည့်တက်ပြန်ခွဲလိုက်တယ် definition title ပေါ့နော် DT ပေါ့ description title ဆိုတဲ့ DT ဆိုတဲ့ဟာနဲ့ description အကြောင်းဖော်ပြမယ်ကျွန်တော်တို့ data ပေါ့နော် DT ဆိုတဲ့ဟာနဲ့ကျွန်တော်တွဲအဲ့လိုပဲနောက်ထပ်တစ်ခုဖတ်ထည့်ရမယ်ဆိုရင် DT တွဲ DT တွဲအဲ့လိုမျိုးသူကပြန်တွဲလိုက်တာနောက်ဒါတော့ကျွန်တော် description list နဲ့ပတ်သက်တဲ့ဟာလေးတွေပေါ့အဲ့အဓိကကျွန်တော်တို့အခုသွားမှာကဘယ်သွားလဲဆိုတော့ order list နဲ့ order list ကိုသွားမှာဖြစ်တဲ့အကြောင်းမို့လို့ကျွန်တော် VS Code လေးကိုဖွင့်လိုက်မယ်ပြီးရင်ရှိနေတဲ့ file လေးကိုကျွန်တော်ပြေးလိုက်မယ်ပေါ့နော်။ဘာလို့မလဲဆိုတော့ file ကနေပြီးတော့ new text file ကိုကျွန်တော်ယူလိုက်မယ်။ဒီကလို့ရှိရင်ကျွန်တော်တို့ဒီမှာ HTML ပြင်မယ်။ HTML ပြင်မယ်။ပြီးရင် tag ပြင်မယ်။ tag ပြင်မယ်။ပြီးရင် body ပြင်မယ်။ body ပြင်မယ်။ဟုတ်ပြီနော်။အဲ့ဒီ body ဖွင့်ပေးတယ်မှာဘာတွေရေးမလဲကျွန်တော်တို့နော်ဒီ have ဖွင့်ပေးတယ်မှာဘာတွေရေးမလဲညကျွန်တော်တို့မှာစဉ်းစားရမယ်အဲ့တော့ have ထဲမှာကျွန်တော်တို့က meta data နဲ့ပတ်သက်တဲ့ချက်လက်တွေကိုရေးရပြီးတော့ body ထဲမှာကျွန်တော်တို့ website ပေါ်မှာအဓိကပြချင်တဲ့စာသားတွေစကားလုံးတွေကိုရေးရတယ်အဲ့တော့ body ထဲမှာကျွန်တော်ခုကဘာကိုပြချင်လဲဆိုတော့ list လေးကိုပြချင်တယ်အထူးသဖြင့်ညကျွန်တော်တို့ order list နော် an order list အဲ့ဒါကိုပြချင်တယ်ပထမဆုံးကျွန်တော်တို့ order list ကိုပြချင်တယ် an order list ကိုပြချင်တယ်နော် order list ကိုပြချင်တယ်ဖြစ်တဲ့အကြောင်းဒီရအောင်ကျွန်တော် H1 affiliate နဲ့ order list လေးရေးလိုက်ပြီးလို့ရှိရင်အောက်မှာကျွန်တော် order list တစ်ခုဖွင့်မှာဖြစ်တဲ့အကြောင်းကို UN ဖွင့်လိုက်မယ် UN ဖွင့်လိုက်မယ်အဲ့ထဲမှာထည့်မဲ့ order list တွေကိုကျွန်တော်ဗာနဲ့ရေးမယ်ဆိုတော့ဥပမာဒီထဲမှာကျွန်တော်တို့ဗာထည့်မယ်နော် coffee make နော် tea water နော်အဲ့လိုကျွန်တော်တို့ထည့်လိုက်တယ်အဲ့အိုင်ဒယ်လေးတွေကိုကျွန်တော်တို့ကဒီ under list ထဲမှာထည့်ပြချင်တာဖြစ်တဲ့ကြောင့်မလို့ဒီအိုင်ဒယ်လေးတွေတစ်ခုချင်းစီကိုဗတဲ့ထည့်လိုက်မယ်ဆိုတော့ list item လို့ခေါ်တဲ့ element online လို့ခေါ်တဲ့ element affix page ထဲမှာထည့်လိုက်မယ်နော်ဒါတစ်ခုချင်းစီအဲ့တော့ကျွန်တော်ကနားလည်အောင်လုပ်ပြန်တော့တကယ်တော့ဟိုကျွမ်းသွားပြီဆိုရင်ကျွန်တော်လူမျိုးရေးရမှာမလို့ပါဘူးနော်ဒါတစ်ခါတည်းစက်တိုက်ရေးသွားလို့ရတယ်နော် VS Code မှာအထူးသဖြင့်သူကအကုန်လုံးကုတ်ဒီအကုန်လုံးရိုက်နေကြမလို့တဲ့အတွက်ကြောင့်ဟုတ်ကဲ့ဒါဒီလိုမျိုးရှင်းလိုက်ရင်ပဲ NI affix page လေးထဲမှာရေးမယ်အဲဒီဘက်မှာလည်း NI
ဖိတ်လေးထဲမှာပဲရေးမယ်ဒါလည်းပဲနော်အဲ့ဒါဖိတ်ဖိတ်လေးထဲမှာပဲရေးမယ်ဟုတ်ပြီနော်အဲ့တော့ရေးပြီးသွားတဲ့ခါကျရင်ဒီဖိုင်လေးကိုကျွန်တော်မလုပ်မလို့တော့စေးလိုက်မယ်သုံးငန်းတိုင်းပဲအဲဖိုင်ကနေပြီးတော့စေးကိုသုံးပြီးတော့စေးမယ်အဲစေးလိုက်တဲ့ခါမှာကျွန်တော်တို့နာမည်ကဒီမှာအများကြီးဖြစ်နေတယ်ကျွန်တော် EG4 ရဲ့နာမည်ပေးလိုက်မယ်နော် EG4.html ဆိုတဲ့နာမည်နဲ့ကျွန်တော်စေးလိုက်မယ်စီဝိုင်အဲ့ဒီဖိုင်လေးကိုဘာလုပ်မလဲဆိုပြန်ဖွင့်လို့ဖတ်ပြန်ဖွင့်မယ်ပြန်ဖွင့်မယ်ဆိုတော့ဒီမှာ right click ထောက်မယ်သုံးစံတိုင်းကျွန်တော်တို့ open in desktop browser နဲ့ကျွန်တော်ဖွင့်လိုက်မယ်အော်ဖွင့်လိုက်တဲ့ခါမှာကျွန်တော်တို့က UL လို့ခေါ်တဲ့နော် anonymous list နဲ့ရေးရတာဖြစ်တဲ့အတွက်ကြောင့်ဘယ်လိုပေါ်လဲဆိုတော့ကျွန်တော်ဒီမှာအတုံးလေးနေကြမယ်နော်အဲ့အလားတူပဲကျွန်တော်တို့နောက်ထပ် list တစ်ခုဖြန်းပြီးမယ်နောက် list ရဲ့နာမည်ကကျတော့ကျွန်တော်တို့က order လေးဖြစ်တယ် order လေးဖြစ်တဲ့အတွက်ကြောင့်ဒီဟာကိုကျွန်တော်တို့ menu ရိုက်မနေတော့ဘူး copy ပြလိုက်မယ်နော် copy ကူးပြီးွားရင်ဒီအောက်မှာကျွန်တော်ထည့်လိုက်မယ် anonymous list နဲ့ order list နဲ့ဘာကွာလဲဆိုတော့တစ်ခုပဲကွာတယ်နော်ဘာလဲဆိုတော့ကျွန်တော်တို့ logo က UN ဖြစ်နေနေရမှာဘာထည့်လိုက်မလဲဆိုတော့ ON လို့ထည့်လိုက်မယ်နော် ON လို့ထည့်လိုက်တဲ့ခါကျတော့သူက order list ဖြစ်သွားတယ် order list ဖြစ်သွားတဲ့ခါကျမှကျွန်တော်တို့ကဒီ file လေးကိုစေးလိုက်မယ်ပြီးရင်ထုံးစံတိုင်း open in default browser နဲ့ကျွန်တော်ဖွင့်လိုက်မယ်ဖွင့်လိုက်တဲ့ခါကျတော့ဒါက order list ဒါက order list နေတယ်ဘာကွာလဲဆိုတော့ဒီမှာ pool play ဒီမှာကျတော့1 2 3အစင်လိုက်လိမ့်မယ်ကြောက်နော်အဲ့ဒါကိုစမ်းကြည့်ပါဦးโอเคพี่ว่าพี่ล่ะเอาไปต่อไปเสียฮัลโหลพี่ต่อไปเสียแจ้งดีรอพี่พี่ล่ะอ๋อแจ้งมาอีกพี่พี่ล่ะพี่เสียโอเคเนาะเหลือเลยเว้ยเนาะအော် PB ဆိုတော့အဲခုနက navigation bar က list of list ဆိုတော့ကျွန်တော်တို့ဒီ list တွေဒီရမှာအခုဆိုရင်ကျွန်တော်တို့ဘာတွေရှိလဲဆိုတော့ you သမန်စာသားလေးတွေပဲရှိတော့เนาะအဲ navigation bar က list of list เนาะ list ကလေးတွေရဲ့ list ပြတဲ့အကြောင်းကျွန်တော်တို့ကဘာလုပ်လဲဆိုတော့ဒီစာသားတွေနေရာမှာအန်ခါတက်တွေဖြစ်ကုန်တယ်เนาะ AFP နဲ့ရေးထားတဲ့ list ကလေးတွေဖြစ်ကုန်တယ်အဲ့ဒီ list ကလေးတွေကိုသုံးချပြီးတော့ကျွန်တော် navigation bar တည်ဆောက်เนาะအဲ့တော့ကျွန်တော်တို့ဒီမှာ file ကနေပြီးတော့ new file တစ်ခုတစ်ခုယူလိုက်မယ်ပြီးလို့ရှိရင်အဲ့ဒီမှာဘာရည်လုပ်မလဲဆိုတော့ HTML စဖွင့်မယ် HTML ပြိမယ်
ဟုတ်နော်အဲ့အဲ့ဒီထဲမှာဘာတွေထည့်ထားမလဲဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ထပ်ထည့်မယ်နော်အဲ့လိုစုံစုံလိုက်ရင်းပြီးတော့မှမားတော့ဘူးနော်ဟိုအစိလိုက်လိုက်ရင်းမယ်ဆိုရင်တော့မားလိမ့်မယ် body ဖိတ်မယ် body ပိတ်မယ်အာ user optimization နဲ့ပိုင်းက navigation ပါ navigation ပါဒီ body ထဲမှာပဲရေးရမယ်အဲ့ body ထဲမှာ navigation ပါဒီ lesson လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြချတယ် order လေးတောင်းလို့ကျွန်တော် order လေးကိုကျွန်တော်တော့ဘာပဲသုံးလိုက်မလဲဆိုတော့ loss အခြေအနေမှာနော်အဲ error list ကိုသုံးလိုက်မယ်နော် error list ကိုသုံးလိုက်ပြီးသွားတဲ့အခါမှာ error list ကိုသုံးလိုက်ပြီးသွားတဲ့အခါမှာကျွန်တော်တို့ဘာတွေထည့်ကျင်လဲဆိုတော့ uncut variable ကို list item တွေနဲ့ထည့်ကျင်တယ်ဆိုကျွန်တော်ဘယ်နှခုထည့်ကျင်တာလဲ၄ခုထည့်ကျင်တယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ list item နဲ့ကျွန်တော်ထည့်လိုက်မယ်ပထမ list item ကို home ဟုတ်နော်အဲဒုတိယ list item ကိုကျွန်တော်တို့ဘာဘော above sorry နော်အလဲမှာကျွန်တော်တို့ new ထည့်လိုက်မယ်နည်းနည်းလှအောင်ရှိမှာလေစာလုံးကြီးနေရေးလိုက်မယ်နော် home ရှိမယ် new ရှိမယ် above ရှိမယ်နောက်ပြီးကြရင်ကျွန်တော်တို့က content us ပေါ့နော်အဝက်ဆိုက်တစ်ခုမှာပုံမှန်အပြည့်ရှိလေရှိတာရှိတဲ့ဟာတွေပေါ့ဒါမှမဟုတ်ဒီလိုမျိုးဟာတွေမဟုတ်တခြားတွေလည်းရှိနိုင်ပါတယ်ဟုတ်ပါတော့နော်ခုနကဆိုရင်ဒါမျိုးထည့်လိုက်မယ်အဲ့ဒါထည့်တဲ့အခါမှာဘာရောက်ဝင်လဲဆိုကျွန်တော်တို့ဒီ list လေးတစ်ခုရောက်ဝင်အဲ့ list ဒီအလုပ်လုပ်ပြီးလားဆိုတော့မလုပ်သေးဘူးနော်အဲ့တော့ဒီမှာကျွန်တော်တို့အရင်ဆုံး file လေးကိုအရင်စေးလိုက်မယ်နော်အဲဆေးလိုက်မယ်ဘာနဲ့မနဲ့ဆေးမလဲဆိုတော့ခုနက eg4 ပြီးသွားပြီဆိုဒီကကြတော့ eg5.html လို့ခေါ်တဲ့နာမည်နဲ့ဆေးလိုက်မယ်ဟုတ်ပြီဆေးပြီးသွားပြီဆိုရင်ကျွန်တော်တို့နော်အဲ့ဒါ eg ကို browser ကနေပြီးတော့ပြန်ကြည့်လိုက်မယ်နော်အဲ right click ထောက်မယ် open in default browser ကြည့်လိုက်မယ်ကြည့်လိုက်တော့ဒီမှာကျွန်တော် home news above contacts ပေါ့နော်ဒါလေးဖြစ်သွားတယ်ခုနကတည်းကစာသားတွေပဲဖြစ်တော့အစားအသောက်ဖြစ်တယ်ကျွန်တော်လူကျင်တာစာသားလူကျင်တာမဟုတ်ဘူးဒီပေါ်မှာထွက်လိုက်တာ ਨੇ တခြားဝက်ဆာမနာကိုသွားတာမျိုးချင်းဒါဆိုဒါလေးကိုဝင်လုံးကျွန်တော်ဗာနဲ့ပြောင်းရမယ်ဆိုတော့ anchor tag ထဲကိုထည့်ရမယ် anchor tag ဖြစ်အောင်လုပ်ရမယ် anchor tag ဖြစ်အောင်လုပ်ဖို့ကလွယ်တယ်ကျွန်တော်ဒီ home ရဲ့ရှင်းနေနောက်မှာ anchor tag ကိုထည့်ပေးလိုက်မယ်နော် home ရဲ့ရှင်းနေနောက်မှာ anchor tag ကိုထည့်တယ်အဲ့ဟာကိုမှကျွန်တော်တို့က list item နေနဲ့ကျွန်တော်ပြန်ပြောင်းတယ်နော် new ရဲ့ရှင်းနေနောက်မှာ anchor tag ကိုထည့်တယ်အဲ့ဒီမှာမှကျွန်တော်တို့ကပြန်ပြောင်းတယ် above ရဲ့ရှင်းတဲ့နောက်မှာ anchor tag ကိုထည့်တယ်အဲ့ဒီမှာမှပြန်ထည့်တယ်ပေါ့နော်ဟုတ်ပြီ content ရဲ့ရှင်းတဲ့နောက်မှာ anchor tag ကိုထည့်တယ်ဟုတ်နော်ဒါမှရပြီကဲမှမရပြီနောက်တော့ကျွန်တော်တို့အဲ့လိုမျိုးဆေးလိုက်တော့ဘာပြောင်းသွားလဲဆိုတော့ဘာမှတော့မပြောင်းသေးဘူးဘာဖြစ်လို့လဲဆိုတော့ anchor tag တို့မိသည် anchor tag ရဲ့ထဲမှာနော်ဘာထည့်ပေးရလဲဆိုတော့ကျွန်တော်တို့ attribute တစ်ခုအမြဲတမ်းပါရတယ် default အနေနဲ့နောက်ဘာ attribute လဲဆိုတော့ href လို့ခေါ်တဲ့ attribute တွေပါရတယ်ဟုတ်ပြီနော်တော့ဆိုကျွန်တော်မှာက home နဲ့ပတ်သက်တဲ့ရေးရတဲ့ web seminar မရှိသေးဘူး။ဟောပြီးလို့ရှိရင် new နဲ့ရေးရတဲ့ web seminar လည်းမရှိသေးဘူး။အဲပြီးလို့ရှိရင် above နဲ့ပတ်သက်ပြီးတော့ရေးရတဲ့ web seminar လည်းမရှိသေးဘူး။မရှိသေးတော့ရှိနေတဲ့ web seminar တွေကိုပဲကျွန်တော်ကပြန်ပြီးတော့အသုံးချမယ်။အရင်လေးကလုပ်ခဲ့တဲ့နော် exercise တွေကိုပဲပြန်အသုံးချပြီးကျွန်တော်ရေးမယ်။ဥပမာကျွန်တော်ဒီ home အတွက် home ကို click လိုက်ပြီးဆိုရင်တွားမဲ့ web seminar ကိုကျွန်တော်က eg2 ကိုယူလိုက်မယ်။နော်ကိုရဲ့ကွန်ပျူတာထဲမှာတော့ကိုကြိုက်တဲ့ file ကိုယူလို့ရတယ်ကျွန်တော်တော့ eg2 ယူလိုက်မယ် eg2 မှာ copy path ဆိုတာယူပြီးတော့ဒီ database company ထဲမှာထည့်ပေးလိုက်မယ်နော်အာ new အတွက်ကကြာကျွန်တော်တို့ကဘာရေးမလဲဆိုတော့ test 1ဆိုတာယူလိုက်မယ်နော် test 1ဒါမှမဟုတ်ကျွန်တော် eg3 ကိုယူရင်လည်းရပါတယ်နော် copy path ယူလိုက်မယ်အဲဒီမှာကျွန်တော်ထည့်လိုက်မယ်အဲ့လိုပဲကျွန်တော်တို့ above tag ကကြာတော့နော်ဒီမှာကျွန်တော်တို့ copy path ကိုယူလိုက်မယ်ဒီထဲမှာထည့်လိုက်မယ်เนาะပြီးရင် connect r နဲ့ပတ်သက်တဲ့ဟာကျတော့ကျွန်တော်ဒီမှာ
မဆေးရသေးဘူးဒီပေါ်နေတာဖိုင်ကိုဆေးလိုက်ပြီးပါကြီးဆေးပြီးပါကြီးဆိုပြီးပါ refresh လုပ်ကြည့်လိုက်တော့ lip play ဖြစ်ပါတယ်အဲ့တော့ဖုန်းကိုပေါ်မှာထားလိုက်ရင်ဖုန်းထဲကိုရောက်ပါမယ်เนาะဒါကျွန်တော်မှာတော့ lip play မချစ်ရသေးဘူးပေါ့နော်အဲ့လိုပဲ new ပေါ်မှာထားလိုက်ရင်တော့ new နဲ့ပတ်သက်တဲ့ lip play တွေရောက်ပါမယ်နောက်အဖောက်ကိုထားလိုက်ရင်အဖောက်နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီ seminar တွေရောက်ပါမယ်နော် content art ကိုထားလိုက်ရင် content art ကကျွန်တော်မှားနေတယ်ဘာဖြစ်လို့မှားနေလဲဆိုကျွန်တော်တို့ file နာမည်က EG5 เนาะ Connect အမှာလဲ EG5 ကိုပဲကျွန်တော်လိမ့်ချလာတော့နည်းနည်းမှားနေတယ်မှားနေတော့ကျွန်တော်တို့ခြားဆာမင်နာပြန်အောင် EG1 ကိုပဲချိန်လိုက်မယ်เนาะအချိန်လိုက်ပြီးပါရင် file ကိုဆေးလိုက်ပါကဲဒီမှာ refresh လုပ်ပြီးတော့ပြန်ကြည့်ပါ Connect အကိုချိန်နိုင်ရင်ဒီဘက်ကိုရောက်ဟုတ်ပြီနော်အဲ့ဒီ file ကိုအရင်ရေးကြည့်အောင်เนาะဒါပြီးမှကျွန်တော်ဆက်မယ်ကဲပြီးွားပြီလားเอาไปต่อไปเสียโอเคပြီးพွีา่ยบพีอ่สิงห์เนาะကျွန်တော်တို့နောက်တစ်ပိုင်းအနေနဲ့စာရေးချုပ်သွားပြီးဖတ်ကြည့်မယ်เนาะစာနဲ့လက်တွေ့နဲ့လုပ်ကြည့်တာပေါ့အဲ့တော့ဘာတွေပြောရသေးသလဲဆိုတော့ဒီဘိုင်းတွေကိုကြော်လိုက်မယ်เนาะအဲ့တော့ဒီမှာလိုအပ်တဲ့ဘိုင်းတစ်ပိုင်းရှိတယ်အဲ့ဒါကဘာလဲဆိုတော့เนาะဒီဘိုင်းလေးကိုသူကထည့်ထားတယ်ကျွန်တော်တို့ navigation bar တွေရဲ့တောက်တွေကိုသွားကြည့်လိုက်တော့ဘယ်တော့မှကျွန်တော်တို့အဆက်ကလေးမပါဘူးเนาะဒီလိုအတုံးလေးတွေ bullet လေးတွေမပါဘူး
ပါတော့အဲ့ဒါကဘာကြောက်ပါနေလဲဆိုဒီ bullet play တွေဒီ under list ဖြစ်နေရဲကျွန်တော်တို့ပါနေတယ်ကျွန်တော်တို့က under list မှာပါနေတဲ့ bullet play တွေကိုကျွန်တော်ဘာလို့လုပ်ရလဲဖြောက်လို့ရတယ်နော်အဲ့ဒါဖြောက်မယ်ဆိုရင်အဲဘယ်လို property ကိုသုံးလို့ရနိုင်တယ်လဲဆိုတော့ကျွန်တော်ဒီမှာ list dot နော် list dash နော် style dash type ခုကလုံး name လို့ခေါ်တဲ့ဒီ property ကိုသုံးကျွန်တော်ဖြောက်လို့ရတယ်အဲ့ဒါဒီနေရာမှာ name မဟုတ်ဘဲနဲ့ကျွန်တော်တို့က circle တို့ square တို့အဲ့မျိုးသုံးလို့ဆိုရင်အဒီမှာရှိတဲ့အတုံးလေးတွေကလည်းလိုက်ပြီးတော့ပြောင်းလဲနိုင်တဲ့နေသားမှာရှိတယ်။ရောစရကျွန်တော်ကအဲ့တော့အကြီးဖြောက်ချင်တာဖြစ်လို့ကျွန်တော်အဲ့ဒီဖြောက်တဲ့ property ကိုဘယ်ထဲမှာသွားရေးမလဲဆိုတော့ဒီ hat ထဲမှာ style လို့ခေါ်တဲ့နော်ဒီ animal လေးကိုဖိတ်ပြီးတော့သွားရေးမယ်။ဒါ style ဖိတ်ပေးတဲ့မှာဘာထည့်မလဲဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ under list လို့ခေါ်တဲ့ UM ကို customize လုပ်ချင်တာဖြစ်တဲ့အကြောင်းမို့လို့ UM ဆိုတဲ့အားလို့ကျွန်တော် select လုပ်လိုက်မယ်။အဲ့ UM ထဲမှာကျွန်တော်ဘာ select လုပ်မလဲဆိုတော့အဲ့ဒီအတုံးလေးကိုဖိုက်ချင်တာဖြစ်တဲ့အကြောင်းလို့ list dash style dash type မှာကျွန်တော်တို့ကနော် name လို့ထားလိုက်တယ်။ဟုတ်ပြီနော်။အဲ name လို့ထားလိုက်တဲ့အခါမှာကျွန်တော်ဒီဟာဒီဘာဖြစ်လဲဆိုတော့ဒီတော့ဟာဒီပျောက်သွားတယ်။ရမလားနော်။အဲအကြေးဆိုကျွန်တော် name လို့မထားဘဲနဲ့ဘာထားမလဲဆို square လို့ထားမယ်ဆိုပါဘူး။နော် square လို့ထားလိုက်မယ်ဆိုပြန်ရင်လေ။နော်ဆိုရင်ဘာဖြစ်မလဲဆိုတော့ဒီတော့ claim ရှိနေတဲ့เนาะဒီအတုံးလေးတွေဒီ square ဘုံနဲ့ဖြစ်သွားတယ်เนาะတော့ကျွန်တော်တို့အဲ့ဒီအတုံးလေးမလိုရဲတော့ကြောင်းမလို့ဘာလုပ်မလဲဆိုတော့ဒီ square နေရာမှာ name လို့ထားလိုက်ပြီเนาะဒါတစ်ချက်ပေါ့အဲ့နောက်တစ်ချက်ကကြာတော့နောက်တစ်ချက်ကကြာတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ navigation bar မှာပေါ့เนาะ navigation bar ရဲ့ပုံစံဒီတောက်ကိုကတ်နေတောက်ကိုကတ်တယ်အဲကျွန်တော်ကဖြစ်နေတဲ့ပုံစံကဒီ list လေးတွေကတောက်မကက်မနဲ့အလဲရောက်နေတယ်။နော်ဒီနေရာလေးရောက်နေဒီမှာနည်းနည်းလေးချားနေဒီလူမျိုးဖြစ်နေတယ်။ဒါပေကိုတားကြီးမကက်မနဲ့လေ။အဲအဲ့လိုမျိုးဖြစ်လာပြီဆိုရင်ကျွန်တော်ဘာလုပ်ပေးရလဲဆိုတော့ researcher ပေးရတယ်။နော်ကျွန်တော်တို့ဒီ HTML element တိုင်းမှာသူ့ရဲ့ default value ဆိုတာရှိတယ်ဆိုတော့က h1 နဲ့ရေးတဲ့စာလုံးကြီးစာမုတ်ဆိုင်ဘလောက်နဲ့ပုံမယ်သူရဲ့ padding ကဘလောက်ရှိတယ် margin ကဘလောက်ရှိတယ်နော်အဲကျွန်တော်ပြီးလေးရေးတဲ့ဟာဒီစာမုတ်ဆိုင်ကဘလောက်ပုံမယ်သူရဲ့ margin ကဘလောက်ရှိတယ် padding ကဘလောက်ရှိတယ်အဲ့လို default value ကိုကိုယ်စီကိုယ်စီရှိကြအဲ့တော့အခုဒီနေရာမှာအဒီတော့နေရာလေးကြီးချားနေတယ်ဆိုတော့ကလည်းဘာဖြစ်လဲသူရဲ့ default value ကြီးကြောက်ချားနေအဲ့တော့အဲ့လိုမျိုးချားရမလို့ရေးမှုဆိုကျွန်တော်သူရဲ့ default value ကြီးကိုဘာလုပ်ပေးရမလဲဆိုတော့ reset ချပေးရမယ်ဟော reset ချတဲ့နည်းလမ်းကတော့ u လေးပဲနော်အဲ့ဒါဆို margin ကို0ထားလိုက်တယ် padding ကို0ထားရတယ်ဒါဒီ reset ချအဲ့တော့ကျွန်တော်ဒီနေရာမှာ margin ခုကတော့0နော်အဲဟုတ်ပြီ padding ခုကတော့0ဆိုကျွန်တော် reset ဒီချပေးလိုက်အ reset ချပေးလိုက်တော့အဲ့ဒီဟာဒီ data ကိုကျွန်တော်ကတ်သွားတယ်ရမယ်နော်အဲ့ဒီဘယ်ရကြလားဟုတ်ပြီနော်အဲ့ဒီပိုင်းရပြီဆိုရင်ကျွန်တော်နည်းနည်းလေးဆက်သွားလိုက်လိမ့်မယ်နော်ဟုတ်ပြီကွာအဲ့ဒီအပိုင်းကိုအရင်ရေးကြည့်ပါဦးပြီးမှကျွန်တော်နည်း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 ချင်းဒီပဲဆက်မယ
Yeah. ပြောပါပြီးပါလားဟုတ်တယ်ဟုတ်ပြီးပါပြီဒါပေမဲ့မေးချင်လို့ဒအီဒီနေ့ကဆရာဓာတ်ပုံတွေမှာတုံးတယ်ဓာတ်ပုံထောက်လို့ရှင်အောက်မှာဒီစာတေးတေးလေးပေါ်တယ်ဒီရမလားမောစ်နဲ့ထောက်မှာအဲရိုနဲ့ထောက်မှာပေါ်တာမျိုးကြီးအဲ့ဒီဟာကဘယ်ဟာလဲမသိဆရာ AOT ဒါဘယ်ဟာလဲဟုတ်လားတော်ပြောတာဒီနေ့ကျွန်တော်ရှင်းတက်ပုံမှာကျတော့ order တက်ကိုသုံးပြီးတော့လေအင်္ဂါတက်မှာကျတော့ title လို့ခေါ်တာလို့သုံးတယ်အဲဒါကကျတော့ဒီကျွန်တော်တို့ဒီ professional system သုံးတဲ့ပုံစံပေါ့နော်ကျွန်တော်တို့ဒီမှာအခု lip play တွေချိန်ထားလိုက်ကွာအဲ lip play တွေပေါ်မှာသွားပြီးထောက်လိုက်တယ်နော်ဘာမှမပေါ်နော်ထောက်ရွေးထောက်ရအောင်နော်ကျွန်တော်တို့ live ပြီးခရစ်တာမဟုတ်ဘူးအဲ့လိုသွားပြီးတင်ထားလိုက်ရင်လည်းဒီ lip ပြီးဘယ်လိုသွားမလဲဆိုတဲ့နော် title လေးတွေကျွန်တော်ထည့်ထားလို့ရတယ်နော်ဟုတ်တယ်ဆရ do tip ာလအို့ဲ့ဒါကိုပြောချင်တာ do tip လို့ခေါ်တယ်အဲ့ဒါကဘယ်မှာလဲဆိုတော့ကျွန်တော်အခါတက်တယ်မှာရှိတယ် do tip လို့ခေါ်တယ်အဲ့ဒါ title လေးတွေတော့မှထည့်ထားလိုက်ရအောင်အဲ့ဒီဘိုင်းကအခါတက်တယ်ရှိတယ်ဒါက MB နဲ့သက်ဆိုင်တာအဲ့ဒါဒီ WD စကူမပါဘူးလားလက်ပံနေဖို့ပြီပါဒီမာဒီမာဒီလိုကြီးလို့ရတယ်လက်ပြရနာမှာဟုတ်ပြီနော်ဟုတ်ကဲ့ဆိုတော့ကကျွန်တော်ဒီမှာလက်တစ်ခုရှိတယ်ကွာအဒီလက်ဒီဒီလက်ကိုပါလေ go to home to ပေါ့ပေါ့လေရမလားအဲ့ဒါတော့နည်းနည်း professional ဆန်သုံးတဲ့ပုံစံဖြစ်ပါရဲ့နော်နည်းနည်းရှုပ်သွားမှဆိုတော့အကုန်လုံးတခါလေးခြုံပြောနိုင်ရှုပ်ကုန်မှဆိုလို့ကျွန်တော်ကချိုးရည်ဆိုနည်းနည်းလေးခြံတက်လိုက်တာရမလားကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ခုနကဆုံးလာတဲ့အပိုင်းကိုပြန်ဆက်ရအောင်အဲ့ navigation bar ပါပဲနော်ကျွန်တော်ဘယ်ရောက်နေလဲ vertical navigation bar ဆိုတဲ့အပိုင်းကိုရောက်နေအဲ့ vertical navigation bar ကနော်ဘာပြောရလဲဆိုတော့နော် to being vertical navigation bar vertical navigation bar ကိုတိစောက်ဖို့တက်ဆိုရင် you can style AI inside the list ပေါ့နော် list ထဲမှာရှိတဲ့ anchor element ကိုကျွန်တော် style လုပ်ပေးရအောင်နော်အဲ့ဒါဆိုဒါမျိုးကြတော့ဘာဖြစ်လဲ list AI လို့ခေါ်တဲ့ရေးရတဲ့အထဲမှာဘာရှိတယ်ဆို AI ဆိုတာရှိတယ်အဲ့ AI ကိုမှသူကဘာပြန်လုပ်လဲဆိုတော့ကျွန်တော်တို့ style ပြန်လုပ်တာအဲ့ကျွန်တော်ဒီမှာကြည့်မယ်နော်ဒါဆိုဒီ CSS ကိုအသုံးပြုပြီးတော့နော် style ပါရေး format ချတဲ့ခါကျရင် style ကို format ချတဲ့ခါကျရင်ကျွန်တော်ကဘာလုပ်ပေးရလဲဆိုတော့ဒီကိုယ့်ရဲ့ website မှာရေးထားတဲ့ element တွေကို select လုပ်ပေးရဆိုရင်ကျွန်တော် UN လို့ကျွန်တော်တို့က select မှတ်လိုက်ပြီဆိုရင် UN နဲ့ပတ်သက်တဲ့ဟာတွေပုံမဲ့သွားတယ်တက်ရောက်မှုရှိတယ်ပြန် body လို့ H2 လို့ P လို့ပုံမှာသွားပြီးတက်ရောက်မှုမရှိဘူးနော်အဲ့လိုပဲကျွန်တော်တို့ H2 လို့ရေးထားပြီဆိုရင်ဒီ website မှာတင်မှာ H2 နဲ့ရေးရတဲ့ဟာတွေပုံမှာသွားပြီးတက်ရောက်မှုရှိတယ်ပြန်ပုံမှာသွားပြီးတက်ရောက်မှုရှိတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော် selector ရေးလို့ခေါ်တယ်အဲ့ဒီ selector ရေးတဲ့ခါမှာလည်း CSS မှာ selector ရေးတဲ့ရုပ်ဝင်ကြီးတွေအများကြီးရှိတယ်နော်ကြမ်းပြပြီကျွန်တော်တို့ဒီမှာမဖတ်ကြည့်လို့ရတယ် CSS selector ဆိုရဲခေါင်းစဉ်အောက်မှာနော်အဲ selector နေတဲ့ဘယ်လိုမျိုးတွေ့ရလဲဆိုတော့ကျွန်တော်တို့ simple selector ပေါ့နော် simple selector ဆိုတာ name တို့ ID တို့ class တို့ combinator selector ဆိုရှိတယ် pseudo code pseudo class selector ရှိတယ် pseudo element selector ရှိတယ် attribute selector ရှိတယ် selector အများကြီးရှိတယ်အဲ့ဒါလေးကိုကျွန်တော်ပြောနေရင်လည်းချင်းကုန်မယ်လေအဲ့တော့လိုရတာကိုအရင်ပြောရမယ်ပြီးမှသေးစိတ်ပြန်ပြီးလေ့လာအောင်နော်အဲ့တော့အဲ့မှာအဲ့လို selector တွေရွေးတဲ့ခါမှာလည်းကျွန်တော်ပို့ပြီးတိတိကျကျရွေးကျင်နေစေ selector ကိုနှလုံးထည့်လို့ရတယ်နော်ဆိုတော့ကျွန်တော်တို့ဒီစာကြောင်းမှာကြည့်လိုက်မယ်ဆိုရင် NI လို့ခေါ်တဲ့ list item လေးတစ်ခုရှိတယ် list item အထဲမှာမှာရှိလေဆို A လို့ခေါ်တဲ့ anchor element ရှိတယ်နော်အဲ့တော့အဲ့မှာကျွန်တော်တို့က A လို့ခေါ်တဲ့ဟာကိုရေးလိုက်မယ်ဆိုရင်ဘာပြဿနာတက်နေလဲဆိုကျွန်တော်တို့ web summoner တွေမှာ A လို့ရေးရတဲ့ anchor tag တွေနဲ့ရေးရတဲ့စာကြောင်းတွေအများကြီးရှိနေတယ်အဲ့စာကြောင်းတွေအကုန်လုံးပုံမှာပွားပြီးတော့တက်ရောက်တယ်လို့ဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော်ဒီ A ဒီဘယ်သူ့ထဲမှာရှိတဲ့ A လေ NI ထဲမှာရှိတဲ့ A လို့ကျွန်တော် NI A လို့ရေးတယ်အကဲဒါရက်ပူကျွန်တော်တို့ကတိတိကျကျနော်ညောင်းချင်သေးတယ်ဆိုရင်ဒီ NIS ရှိမှာပါထွက်ရတယ် UN လို့ Elder List နော် UN NIA လို့ကျွန်တော်ထည့်နေရတယ်ဒါပေမဲ့ကျွန်တော်ထည့်တော့အဲ့ထိတော့မသုံးတော့ဘူးကျွန်တော်ဒါပဲသုံးလိုက်မယ်ဆိုတော့ပြောပါအဲ့လိုမျိုးမဟုတ်ခင်လေဒီ LI ရဲ့ A ကိုမှဒီပထမဆုံးဟာကိုပဲသုံးလုံးချင်တာဆိုမှာဖြစ်ဟမ်ပရမသုံး
ပထမဆုံးဟောအဲ့လိုမျိုးဆရာပြောလိုမျိုး LIA လို့ရေးတောင်းမှာတူအောင် LIA အကုန်လုံးကိုအဖက်ဖြစ်မှာမျိုးဒီအဲ့တော့ coordination first time ပေါ့အကုန်လုံးမဟုတ်ခင်ဗျပထမဆုံးတစ်ခုကိုလည်းလိုချင်အဲ့ဒါ first time ဖြစ်ပါမယ်လေ NIA first time ကျွန်တော် first time လို့ last time ဖြစ်ပြီကျွန်တော်တို့ဒီ NI လို့ခေါ်တယ်ကွာ NI ထဲမှာကျွန်တော်ဘာတွေထည့်တာလဲဥပမာခုနကပုံစံပါစေကျွန်တော်တို့ hold ရှိမယ်เนาะ home ရှိမယ်နောက်ပြီးကျရင်ဘာရှိမယ်အဲ့ဒီ under list ထဲမှာကွာ home ရှိမယ်နောက်ပြီးကျရင်ကျွန်တော်တို့က new ရှိမယ်เนาะနောက်ပြီးကျရင်ကျွန်တော်တို့ဘာရှိမလဲဆိုတော့contact ရှိမယ်ပြီးနောက်ဆုံးမှာကျွန်တော် above ဆိုပြီးလေးခုရှိတယ်အဲ့ဒါဆိုရင်အဲ့မှာပထမဆုံးကောင်စီကျွန်တော်ဘာဖြစ်မလဲဒီကောင်စီရင်ကျွန်တော်တို့က first time ဖြစ်ပါမယ်ပထမဆုံးဘောနော်ဒါဆိုရင်နောက်ဆုံးကောင်စီကျွန်တော်ဘာဖြစ်မလဲ last chance ဆိုဖြစ်ပါမယ်အော်ပထမဆုံးကတစ်ခုတည်းပဲကျွန်တော်တို့က select match နေတယ်ပတ်လို့ရတဲ့ဒီလမ်းကဒီမှာနော်ဒီ last time နေရာမှာ first time လို့ပြောရင်ပဲဒီ CSM နော်လာချိုင်းနေရာမှာဖချိုင်းလို့ပြောလိုက်ရင်ဒီမှာရှိတယ်ဆို background margin border ထက်တာနေရာရှိပြီတင်ပါလိ NI full colon last time နေရာပါလိလူရေးနေရာမှာဖချိုင်းလို့ပြောလိုက်ရင်နော်တကူအရှိဆုံးတစ်ခုကိုပဲကျွန်တော်ရေးကျင်တယ်အဲ့လိုပြောလိုက်ရင်ဒီမှာလိ NI full colon fast chain လို့ပြောလိုက်ရင်ပထမတစ်ခုပေါ်မှာဒါတက်ရောက်မှုရှိအောင်ใช่อัအนนခีุ้ကมกั็นကျွสน่เวรนาตอัะวเอโกเปลี่ยนมือมาแมชชิ่งเนี่ยมือบ่เออ AU ဒီကโอเคထက်တာမဟုတ်ဘူး A ကအန်ခါတက်အန်ခါတက်မှာဖွာချိုင်းနေလာချိုင်းနေမရှိဘူးเนาะသူကဘာမှလဲဆို list identity ထဲမှာရှိတာဖွာချိုင်းလာချိုင်းနေใช่ဆိုရှင် first child last child เออก็อย่าง LI ตะคู่เดียวมาไม่ใช่จะเนี่ยหาอามามาไม่ใช่โอ order list တို့ကျွန်တော် order list တို့မှာဘာတွေရှိလဲဆိုတော့ item list ရှိတယ်အဲ့တော့အဲ့ item မှာနောက်ဆုံး item ရှေ့ဆုံး item ဆိုတာရှိတယ်ကျန်းမှာမရှိဘူးအဲ့လိုရလားသโဘอောเပคေါ်လားဟုတ်ပဒီါတปော့่ะအတခုရှိသေးတယ်ကျွန်တော်တီပဲသီလားတီပဲဇရားွက်လေးတွေဆိုရင်โอเคအဲ့ဇရားွက်လေးမှာလည်းရှေ့ဆုံးွက်နောက်ဆုံးွက်เนาะအမ NTH လာချိုင်းဖွာချိုင်းအဲ့ဒါလည်းရှိတယ်ဇရားွက်လေးမျိုးဟာတွေမှာရှိတယ်လာချိုင်းဖွာချိုင်းဆိုတယ်ကြမလားဟုတ်ရပါအဲ့တော့ဟုတ်ပြီအဲ့ကျွန်တော်တို့က NN နဲ့ရရတယ် A နဲ့ရရတယ်ဒီ tab တွေအကုန်လုံးကိုဘာပြောင်းမလဲဆိုတော့ background color ပြောင်းမယ် border ဟိုပထမဆုံးဒီမှာလေဒီထဲမှာ NIA ထဲမှာကျွန်တော်က background color ကြီးထည့်ကြည့်လိုက်မယ်နော် background dash color ဆိုပြီးကျွန်တော်ဒီပြောင်းလေးထည့်ကြည့်လိုက်မယ်ဒီ save ပဲကြည့်လိုက်မယ်အဲ့ဘာပြဿနာတက်မလဲဆိုတော့ဒီမှာဒီလိုပုံစံဖြစ်နေတယ်နော်သူကဒီ inline ပုံစံဖြစ်နေတယ် NID inline anime inline anime ပုံစံဖြစ်နေတဲ့ကြောင့်သူလို add လောက်ပဲ width ကနေရာယူတယ်ကျွန်တော်ကဘာလို့ကြည့်ရလဲဆိုတော့နော်ဒီ navigation bar လို့ကြည့်တာ navigation bar လို့ကြည့်နေတယ်ကျွန်တော်တချောင်းလို့ပြနေရတယ် block တစ်ခုအနေနဲ့ကျွန်တော်ထားကြည့်တယ်အဲ့ဒါကြောင့်ကျွန်တော်ဒါကိုဒီကြိုင်းသုံးလို့မရဘူးဘယ်လိုသုံးရမလဲဆိုတော့ဒီ inline ဖြစ်နေတဲ့ element တွေကိုကျွန်တော် drop ပြောင်းကြည့်နေဆိုရင်သူ့ရဲ့ display value ကိုကျွန်တော်ပြောင်းပြရတယ်အဲ့ဘယ်လိုနည်းနဲ့ပြောင်းပြလဲဆိုတော့ဒီထဲမှာပဲနော်ဒီ background color မထက်ခင်အပေါ်မှာdisplay ဘူကော်နာ inline ဖြစ်နေတဲ့ဟာကိုကျွန်တော်တို့ကဘာလို့ပြောမလဲဆိုတော့ display တန်ဖိုးကို block လုပ်ပါမယ်ပြောရရှိရင် background color ကိုအပြောင်းအပြန်ထားလိုက်တော့ဘာဖြစ်ပါလဲဆို display value အဲ့လိုအပြည့်ဖြစ်သွားနော်ค่ะจำไว้เนาะแต่แต่ดาอตะกคูงชลิงดีกว่าบีไล่ท้าจริงฮะอกงลงเดี๋ยวเนี่ยมาเว้ยตีท้าจริกง็ลงไปได้ท้าจริงเลยส่วนนี้เราดีไปนี่จะเช็คแพทจีบล่ะ horizontal navigation bar ส่วนในไปนี่เดี๋ยวมายีได้อะล่ะไปได้ครับ horizontal navigation bar ส่วนนี้ชุบดูบาลูเนี่ยครับเนาะยามเนาะได้เช็คแพทจีเนาะดาพี่ไปได้ท้าเนี่ยเปลี่ยนมาป่ะเนาะเรา navigation bar เนี่ยปัดไปแล้วทางด้านใน vertical ยอ horizontal bar ยออะไรเราได้ practice ลงมาအဲ့တော့စာသားကိုကျွန်တော်မမီရတော့ဘူးပြဿနာကเนาะအခုကblock element တော့ဖြစ်သွားပြီစာသားကိုကျွန်တော်ကမမီရတော့ဘူးအဲ့တော့မမီရတော့ဘာလို့ရမလဲဆိုကျွန်တော်စာသားကိုပြောင်းပြရမယ်စာသားကိုကျွန်တော်အဖြူရောင်လေးပြောင်းနေတယ်အဆင်ကြီးဒီထဲမှာကျွန်တော်ဘာလုပ်မလို့ဆိုတော့ COL က color ဖူးကွန်တော့ဒီရောင်လေးပြောင်းလိုက်မယ်အဆင်ကြီးကျွန်တော် browser လေးကို share refresh လုပ်ကြည့်လိုက်တော့စာသားရောင်လေးပြောင်းသွားပြီเนาะအဲ့တော့ကြလို့ရှိရင်အဲ့စာကြောင်းရဲ့အောက်မှာဘာတွေပါနေလဲဆိုတော့မင်းကြောင်းလေးတွေပါနေတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ tag decoration လို့ခေါ်တယ်နော်စာသားတွေကိုအလှဆင်တဲ့ဟာပါနေတာအဲ့ tag decoration ကိုလည်းကျွန်တော်ဘာလို့လုပ်ရလဲဆိုတော့ဖြောက်လို့ရတယ်ဘယ်လိုနည်းနဲ့ဖြောက်မလဲဆိုတော့ကျွန်တော်ဒီအောက်မှာ
hashtag. ဖြစ်လို့ရပါမယ် DEHD DCY channel တို့ကောဘာဖြစ်လို့မရလဲဒီမှာစီမီကွန်မှာစီမီကွန်တော့ဂျန်ခဲ့လို့နော်တက်စ်တက်ဒီကိုရေးရှင်းနော်ဖူကွန်တော့နမ်ကိုကျွန်တော်ထားလိုက်မှာဆိုရင်ဒီရောက်မှာမြင်းကြောင်းလေးပုံလေးဟာလीပြောက်သွားလိမ့်မယ်ပြီးရင်တစ်ခွင်းတစ်ခွင်းဒီရမ်းကြီးကတ်နေတယ် navigation မှာနေဘာနေရလဲကိုအဆင်ပြေဘူးအဲ့ဘာလို့မလဲကျွန်တော်တို့ကတ်နေတယ်ဆိုတော့အဲ့ navigation အဲ့ဟာကိုကျွန်တော်တို့ကဘာလို့မလဲဆိုတော့ pairing ထည့်မယ်တစ်ခုတစ်ခုနဲ့ကြာတယ် green card ကတ်နေတာကို pairing ကိုအကိုအချင်းတွေမှာဆိုကျွန်တော်တို့ကဘာလို့ဝယ်ထည့်လဲဆိုတော့တန်ဖိုးတစ်ခုပဲထည့်တယ်တန်ဖိုးတစ်ခုတွေထည့်ရင်သူက vertical ပဲသွားတယ်ပေါ့နော် pairing ကအဲ့ကျွန်တော်နှစ်ခုလုံးထည့်လိုက်မယ်8 pixel 16 pixel ဆိုကျွန်တော်နှစ်ခုထည့်တော့ vertical နဲ့ horizontal ဆိုတော့သူကခြားသွားတာဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ view လေးကြည့်လိုက်ပါအဲ့ခြားသွားပြီနော်အဲ့ဒီရမလို့ထင်တယ်ရရလားပြအဲ့ရတော့ background background အပြာရောင်ကြီးဆုံးထိမရခြင်းပဲခုအဲ့ဒီဒီ web เนาะဒီမှာ web copy web copy အဆုံးထိပြခြင်းလို့ဆိုလေဒီ web ကြာအဲ့လိုမဟုတ်ပဲဒါပဲအခုဆရာခုနကတူတူ school website ကိုပြန်ပြပေးပါအဲကြာအဲ့ထဲအဲ့လိုမျိုးဒီလိုမျိုးဒီလိုပုံစံမျိုးပြအဲ့လိုမျိုးအဲမောက်ဆက်ထားလိုက်လို့ရှိရင်လည်းအမဟုတ်အဲ့ဒီအားတွေဝင်နေလို့ရှိရင်ပြဒီလိုမျိုးခဲအောင်လည်းပြန်ပြအဲ့လိုပုံစံဟမျုိုတ်အးဲ့ဒါကသက်သက်ပြန်ကြည့်ရမှာအဲ့ navigation ဘာပေါ်မှာပဲသက်သက်ပြန်ပြန်မရခွင့်ပြန်လို့ရမှာလေဟုတ်ဆရာနော်တခုချင်းညီပြန်လို့ရမှာအဲ့တော့ကျွန်တော်တို့ကအခုနော်ဒီဘာကြီးတစ်ခုလုံးကအပြစ်ပေါ်နေတယ်ကျွန်တော်အဲ့လိုအပြစ်မပေါ်စေချင်ဘူးအဲလိုအပ်တဲ့လောက်ပဲအဲဒီလောက်လေးပဲပေါ်စေချင်တယ်နော်ဒီလောက်လေးပဲပေါ်စေချင်တယ်ဆိုရင်အဲ့အောင်ကျွန်တော်ဘာပြန်လို့ရလဲကျွန်တော်သူ့ရဲ့ weight ကိုပြန်သတ်မှတ်ပြန်ပြီးရနော်ဘာဘရူနီရဲ့သတ်မှတ်ပြန်ပြီးဆိုတော့သူ့ရဲ့ကျွန်တော်တို့ဒီဘာကြီးတစ်ခုလုံးက under list ဖြစ်တဲ့အတွက်ကြောင့် under list ရဲ့အထဲမှာနော် selection ထဲမှာဒီထဲမှာပေါ့နော်ကျွန်တော်တို့ WID ဒီ weight full column 200လောက်ကျွန်တော်ထားလိုက်ပေါ့အဲ200လောက်ထားလိုက်တဲ့ကကြတော့ဒီမှာတည်တည်လေးပဲကျန်တယ်ဟုတ်ပြီနော်အဲ့ဒီပိုင်ပြီးွားရေနောက်တစ်ပိုင်းကကြတော့ဘာလုပ်မလဲဆိုတော့လေကျွန်တော်တို့ဒီပုံမှာသွားပြီးတော့ mouse click ဒီလိုဘာတင်လိုက်တာလဲရောင်ပြောင်းသွားတာမျိုးလုပ်ချင်တယ်နော်ကျွန်တော်တို့ဒီမှာလည်းကြည့်ပါလားဒီမှာတင်လိုက်တာလည်းရောင်လေးနည်းနည်းလေးနော်မသိမသားလေးရောင်ပြောင်းသွားတယ်ကျွန်တော်ကရောင်မပြောင်းဘူးထင်ရထင်လိမ့်မယ်နော်တကယ်ကရောင်လေးပြောင်းသွားတယ်နော်မသိမသားလေးရောင်လေးပြောင်းသွားတယ်အဖြူရောင်ဘက်နည်းနည်းပါတော့လေနည်းနည်းလေးမှိမ့်မှိမ့်လေးပြောင်းသွားတယ်အဲ့လိုမျိုးရောင်လေးပြောင်းတာမျိုးလုပ်ချင်တယ်ဆိုရင်ကျွန်တော်ကဘာလုပ်ပြရလဲဆိုတော့ hover လို့ဆိုတဲ့ function ကိုတောက်ပြရတယ်ကျွန်တော်တို့ anchor tag လို့ခေါ်တယ်နော်ဒီ a လို့ခေါ်တဲ့ a tag မှာတခြား function တွေရှိသေးတယ် a. visit tag တူနော် a. hover တို့ hover ဆိုတာ link ကိုသွားတက်ကစ်တာပုံမျိုးမျိုးသွားထောက်တာအဲ့တော့အဲ့ hover အကြောင်းကိုကျွန်တော် hover လုပ်ပြီးစင်ဘာဖြစ်မလဲဆိုတဲ့အကြောင်းကိုကျွန်တော်ကသွားပြီးတော့ဒီ style tag တွေမှာဖန်တီးပေးရတယ်အဲ့တော့ကျွန်တော်ရေးမယ် hover ဖြစ်ပြီးစင်ရောင်ပြောင်းကြည့်တယ်အဲ့ဆိုရင်ဒီမှာ a ဘုကွန်လုံး hover ပေါ့အဲ့ तू က yoyo a တော့မဟုတ်ဘူးနော်ဘယ်ထဲမှာရှိတဲ့ a လဲဆိုတော့အဲ့ဒီ a ဒီဘယ်ထဲမှာရှိလဲ a လဲဆိုတော့ navigation bar ထဲမှာရှိတဲ့ AD အဲ့ navigation bar ကလည်းဘယ်ထဲမှာရှိရလဲဆိုတော့ navigation bar ကိုဘာနဲ့တိစောက်ထားလဲဆိုတော့ NI နဲ့တိစောက်ထားပြတဲ့ကြောင့် NI ထဲမှာထက်ထားတဲ့ AD ပေါ်မှာသွားပြီးတော့ full column ဟိုပါဆိုဟိုပါသွားလို့လိုက်ပြီဆိုပြီးသွားထားလိုက်ပြီဆိုတော့လည်းအကြောင်းပြောင်းတယ်ပေါ့တခြား fashion တွေထည့်မှာပေါ့နော်သွားထားလိုက်ပြီဆိုတော့ကျွန်တော်ဗာထည့်မယ်ဆိုတော့ဒီမှာသူ့ရဲ့ background color တမျိုးထည့်လိုက်မယ်background dash color အဲဒီရောင်လေးသုံးလိုက်မယ်။နောက်ပြီးရင် color နောက်ဒီရောင်လေးသုံးလိုက်မယ်။နောက်ပြီးရင်ဓာတ်ကြီးတစ်ခုလုံးကျွန်တော်တို့ကဆေးလိုက်ပါနော်။ဆေးပြီးပါရင်ချက်လောက်ပြန်ပြီးတော့ refresh လုပ်ကြည့်လိုက်ပါ။နော်ဒါဆိုရင် UI UI ကျွန်တော်ဒီမှာသွားထောက်ကြည့်လိုက်ပူပေါ်သွားလို့ကြည့်လိုက်ကျွန်တော်တို့သွားတင်လိုက်တဲ့ mouse click သွားတင်တဲ့နေရာတွေအကုန်လုံးပြီးအကြောင်းလေးပြောင်းသွားတယ် effect ကြီးပြောင်းသွားတယ်ပေါ့နော်ကြားလားအဲ့ဒီပဲရေလို့ကြည့်နော်ပြီးရင်ပြန်ဆက်ကုန်မယ်ကျွန်တော်ကြံသေးတယ
ပြပြောပါ Display block အဲ့ဟာရပါတော့လေကျွန်တော်တို့လေ HCML မှာ raw level element နဲ့ inline element ဆိုတော့လေနှစ်မျိုးရှိတယ်ပေါ့လေရှင်ဘက်ကသင်ခဲ့တယ်မှတ်မိလားဟုတ်ဆရာအဲ့တော့ raw level element တွေရဲ့ကျွန်တော်တို့နော် display block ဒီကျွန်တော်ဒီ width ကိုဒီအပြည့်နေရာယူတယ်နော် inline element တွေကကျွန်တော်တို့လိုအပ်တဲ့ width ကိုနေရာယူတာလေအဲ့တော့ LID ကျွန်တော်ဘယ်ထဲမှာပါနေလဲဆို inline element ထဲမှာပါ inline element အနေနဲ့ဆိုကျွန်တော်တို့ customize လုပ်ရတာနည်းနည်းခက်ခက်ရှိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီမှာရေးရတဲ့စာသားတွေ NI ထဲမှာရေးရတဲ့စာသားတွေဒီအရွယ်စားမတူဘူး။အဓိကပြ width တွေမတူညီဘူး။နော်ပြောချင်တာက spelling တွေဒီပေါ့နော်ဒီစကလုံးအရေးတက်တွေဒီမတူညီဘူး။ဒီညီတော့ကြောင့်သူတို့ကအရွယ်စားတွေကတင်ညီတယ်မဖြစ်ဘူး။မဖြစ်တော့သူ့ကိုတော့ customize လုပ်ရနည်းနည်းခက်ခက်ရှိနေတယ်။အဲ့တော့ကျွန်တော်အဲ့ဒီအားတွေအကုန်လုံးကျွန်တော်ဘာပြောလို့လဲဆို inline element အစစ်ကနေပြီး draw level ပြောင်းလို့ကျွန်တော် draw ဆိုပြီး display ကိုပြောင်းပြလိုက်တာ။ရလားဘောပါလား။ဟုတ်ပါပါ Okay, ပြီးပြီလား။ဤတန်လည်းပြီးပြီလား။ဟုတ်ခဏလေးတံပီးရပါဦးရေ ပြပါဘူးပြပြောပါ
อาจจะพร้อมหนูจะเชื่อเปียบอยากไปดูอย่างหลังที่เขาอากูพูดไทยค่ะกูยี่ไทยกูพูดไทยค่ะอ๋อเขาวีเขาวีเปล่าเว้ยเปล่าเนี่ยเขาวีอะไรก็อดีตบัวไหมนี่เขาเสียไอ้มาสูเฉียนแกจะมีภาษาเท่าไรดูสิปีหน้าก็แกไหนดูใช่ดูแลแต่ปีหน้าดีดูอยู่เท่าไหร่ดูแกมปองสันนี่ปอนี่มั้งลุงอยู่ดาวส์ดูแกมปองมันโหดไปเนี่ยดีปีหน้าไอ้ลุงอยู่ว้าวกรีบอจริงนะอืมวอลลี่ก็เนาะเป็นเมียของบอไรเทพอยู่เลยวิดิอัสติกันเทียบบอเขไราวิดิอัสติกนี่เออพูดคาร์ลอนหรือไม่พูดกันเทียบจะไปที่มาเทียมั้งแล้วก็กูก็ลิสต์ไอเดนตี้ทุกคนที่พินิจเลยอันนั้นอีเดนมาเทนในยาเลยเนาะอันนั้นอีเดนมาเทนในยาอยู่อันนั้นมาเทนในยาในนั้นเรากว่าอะไรไหมดูโอจเคะได้ไหมเออจะโน้อ่าเซลอิารคมอณน์หนกู็มองหูเสียผู้ฟังมาเทียมมาโมงอย่างอันนี้มันก็ซาเท่าได้เชงจะมาก็ซาเท่าได้กงว่าอีพีมีมูบยอีกกนาะซาจเท่ะาอยู่ว่าไมไม่่ไดดี้หโรปรอจีนาเอเลียโอเคเรื่องนี้กาซาเท่าได้เชิญมาโปรจีนาสิกาซาเท่าได้เนี่ยมาเทนนี่ผู้โอว่าเคโปรมาเทนนี่อืมดีรู้แท้บอกจะโน้ดีมาผู้ว่าก็ประมาณนี้ผู้ว่าได้มาเอบอระดีว่าดีพูดอะไรอินเทดีลบอระนะบอระอินเทลไหมมันเป็นเซอาถ้าว่าเราบอระเราเรดิอัสในเซนจิเมนะเรดิอัสกูอาเซเป็นเซมาดิเทจิโออาเซมาเท่าเลยมาไหวเนาะบอระอินเทลไหมทีเนี้ยอาเซอะไรมีเพียวบ้างจะปีหน้าไม่ไม่คุยมาปาจิทำไมกูยิ่งมาปาจิงวูชิงจะโปรดเพื่อนไม่เอาละเอ๊ะโปรดเอามาแท่ไม่เอาละทำไมกูยิ่งมาปาจิงวูชิงแล้วยานี่ก็ไม่ใช่ดีพอเรามาเที่ยวดีกว่ามาปาวดีอ๋อเสียอ่ะสุเชนโหเพราะว่ายาวนายนั่งรู้ใหญ่เสียยาอวีนบาอยยอีบอยอีบอยที่อย่างเดียวที่บ่อย่างที่อย่างนี้ได้เป็นยังไงวะเออแหละว่าจะอืมไม่รู้เป็นยังไงแต่เฮ้ถย้าเขาไม่แต่ถ้าไม่ก็สาชาเราอยู่มีก็คือเอายิ่งพวกไปเนี่ยจะยังได้ไม่เปลี่ยนโบใช่ไหมอะไรอย่างนปี้ีแบหนบ้โามจิปีหน้าคือเอายิ่งอ่ะจะยังตัวมันเราอะไรเราเนี่ยเปลี่ยนโปรเจกต์เนี่ยส่วนใหญ่ได้ทุกคนเลยว่าจะเอา UN ยีได้ UN ยีได้พี่จะจำว่าไอ้ UN ทุกคนเลยว่าจะเอาเปลี่ยนแบบอย่างเปลี่ยนชิพอะไรบ้าง UN เนี่ยแบ็กกราวด์การ์ดอะไรบ้างคือ UN ยีได้อะส่วนว่าบอราบอราฟุกอนะจะเอาเรื่องเปเซ่เท่าไหร่มีเนาะดูเปเซ่โซเลแค่ไปอินทาจิเลมเนาะพอเราอินเทไลไหมเทเดอไปทุกคนว่าคุยไว้แต่มาซเีป็นมิสโกิเลนนะคู่พี่นี่เออเขาบีเนาะไว้บีซาร์บีไว้แล้วเราคุณเราเอาแมทเทมาไปเนาะจะเราดีใจมีไว้ไอ้ที่มาคุณเรารู้กันนอกแข่งยองลีกูที่ยองลีเปลี่ยนตรงนี้ในสุดไปทุกคนเนี่ยไปร้องกาลาวะเนาะดีไปร้องกาลาอยู่เช็คเทปวันดีเดมาเทไลโซเนาะอาเซนมายาวายเจอ้ะมเาอ็นไอเนี่ยมาบาดูพี่ปูดูอะไรอันนั้นเจ้ารอเลยอันนั้นยังไปร้องก็ละอันนั้นจะคูชิ้นสิวตัวก็ยังเชราพี่เนาะยูเอ็นเจ้ารอไอ้ห่าจะคู่หลงนอกการเชลเลยพี่โอเคเนาะเดี๋ยวมาเลยเกลคืูชิ้นเอ้ยเบียวอเกลือเอ็นไอเนี่ยมามาพี่ไปในร้านเนี่ยมาเอเทมไอคือพี่เหรอแบบดูพี่เหรอมาบ้าพี่ตัวจูบิเกพี่ออกมายังไม่เอาเทเลพี่ดูเบลล่าเสียงกูดูไปเลยอ้าวกูจะน้อยจีกว่า
အဲ့တော့ UN ထဲမှာထည့်တဲ့ကျွန်တော် UN ကြီးတစ်ခုလုံးရဲ့ deploy လုပ်ကိုသူကနောက်ခံယူနေသုံးလိုက်တယ်တကူချင်းစီမှာသူက manual လိုက်ထည့်တာမို့တစ်ခုလုံးသူကနောက်ခံယူနေသုံးလိုက်တာဖြစ်တဲ့ကျွန်တော်ဒီမှာကျွန်တော်နောက်ခံယူပြီးအပြောင်းအလဲတွေသူကဒီကိုထွက်လိုက်ခါကျရင်ကျန်တယ်အကဲ NI ထဲမှာသွားထည့်ထားတယ်ဆိုရင်ဒီយ៉ាងဒီဘာဖြစ်လဲဆိုတော့တကူချင်းစီပေါ်မှာပဲနောက်ခံယူသွားထည့်တဲ့ပုံစံဖြစ်ပါတယ်နော် deploy လုံးသူက UL လို့ခေါ်တဲ့ analyst deploy လုံးမဟုတ်ဘဲနဲ့ NI ကိုလည်း list item drop တွေ list item ကို block နေနဲ့ပြောင်းပြီးတော့နော် list item ဒီပုံမှန်အားဖြင့်ကျွန်တော်တို့ NI element ပဲ block နေနဲ့ပြောင်းပြီးတော့အဲ့ block block ချင်းမှာအကြောင်းလေးတကူချင်းလိုက်ပြောရတဲ့ကျွန်တော်ဘာအားနဲ့ချက်ရှိတယ်လဲဆိုတော့ကျွန်တော်ခုနကလိုမျိုးရောင်ပြချက်လိုက်တဲ့ခါမှာနော်ကျန်တဲ့နေရာတွေလွတ်လွတ်လွတ်သွားတယ်နော်ဒီလိုလွတ်ကုန်တယ်သူကတကူချင်းစီရောင်ချက်တယ်ပြတယ်တကူချင်းစီနဲ့သူကပါပြီးတိုက်စီပြီးပြောဟုတ်ရှာနော်အဲအလောရကျွန်တော်တော့ကာလာကိုပုံမှန်ပဲသွားထည့်လိုက်တော့မယ်ယူရန်ထဲမှာပဲသွားထည့်လိုက်တော့မယ်နော်ဒါတပိုင်းဒါတပိုင်းကကြောက်တော့ပါလဲဆိုတော့ဒါတပိုင်းကကြောက်တော့ပါလဲဆိုတော့ဘောရာထက်တာဘောရာကိုကျွန်တော်2ပစ်ဆယ်သွားများတော့များတယ်1ပစ်ဆယ်ပဲကျွန်တော်သုံးတယ်နော်ဒါတပိုင်းဟုတ်ပြီနော်အပြုလို့ရှိရင်ကျွန်တော်ဒီဘောဒါကုချင်းကြီးအောက်မှာမင်းကြောင်လေးတွေထည့်ချင်တယ်အဲ့မင်းကြောင်လေးတွေကိုကြာကျွန်တော်ကဘာလုပ်လဲဘောဒါဘက်ဒန်ပေါ့ပြောချင်တာက list item တစ်ခုပြီးပါနေပြီးပါတယ်မင်းလေးတစ်ကြောင်လေးတူကပိတ်လိုက်ချင်တယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာဘာထည့်မလဲဆိုတော့ဒီ NIA ထဲမှာပဲနော်ဘောဒါဘက်ဒန်ကိုကျွန်တော်ထည့်မယ်ဘောဒါအောက်ခြေပဲထည့်ချင်တယ်နော်ဘောဒါမှာကျွန်တော်တို့ဘက်ဒန်ရှိတယ် top ရှိတယ် left ရှိတယ် right ရှိတယ်နော်ဘောဒါမှာဘယ်ညာဘောအောက်ရှိတယ်အဲ့မှာပါကျွန်တော်ဘောဒါအောက်ကိုပဲထည့်ချင်တယ်ဆိုတော့ URD ကဘောဒါအဲဘောဒါ dash BOTTY button ဘုကနောအပေါ်မှာပေးရတဲ့အတိုင်းလေးပုံစံဒီပေါ့ကျွန်တော်တို့ပုံမှာပေးရတာက 1PH နော် P ဒီမှာ solid နော် SONID solid brass ဆိုပြီးဘောကပေးရတဲ့ပုံစံနဲ့ထည့်လိုက်မယ်အထည့်လိုက်တဲ့အခါမှာဘာပြောင်းလဲမှုရှိလားမလဲဆိုတော့ဒီမှာအောက်မှာမင်းလေးကြီးပေါ်လာနော်အဲ့မင်းလေးကြီးပေါ်လာတဲ့အခါမှာဘာပြဿနာသူတစ်ထက်ရှိသေးလဲဆိုတော့ဒီ contact us လို့ခေါ်တယ်နော် contact us လို့ခေါ်တယ်ဒီအကွက်လေးမှာကြာတော့မင်းကနှစ်ခုထက်သွား border ဒီကနေပြီးတော့ကျွန်တော်တက်မှတ်လိုက်တယ်နော်ဒီ border button ကနေတက်မှတ်လိုက်တယ်မင်းကတချောင်းနောက်တစ်ခုကကြာတော့ပါလေဆိုတော့ UI ကနေပြီးတော့တက်မှတ်လိုက်တယ်မင်းကတချောင်းဒီနှစ်ချောင်းသွားထပ်ပြီးတော့ဘာဖြစ်လဲဆိုတော့နှစ်ချောင်းထပ်ပြီးတော့ဆိုတော့မင်းကလည်းနည်းနည်းထူသွားတယ်အဲ1ပစ်ဆယ်နဲ့တော့သိမသိတာကျွန်တော်2ပစ်ဆယ်စမ်းပြီးလို့ချင်းပူပြီနော်2ပစ်ဆယ်မှလို့ချင်းပူပြီးတက်တယ်နော်အဲ့တော့ဒီအောက်မှာရှိတဲ့2ပစ်ဆယ်နဲ့ဟိုဘက်မှာရှိတဲ့2ပစ်ဆယ်နဲ့ထပ်ပြီးလို့ရှိနေတဲ့ဘောတော့ပြုတ်ပြရမယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာခုနကသုံးလာတဲ့ဖိုင်ရှင်လေးပြန်သုံးပြီးလို့ရတယ်။ဒါဆိုတော့ NI ဘူကနောနော် last time လေးຢາလေးကျွန်တော်သုံးပြီးလို့ရတယ်။အဲ့ NI ကိုနော် NI ရဲ့ non swap item ကိုကျွန်တော်ဘယ်လိုထားမလဲ border pattern ကိုပြန်ဖြောက်မယ်။အပေါ်မှာကျွန်တော်တို့က border pattern တွေကို2 pixel ထားခဲ့တယ်။ဒါပေမဲ့ non swap item ကိုကျွန်တော်ဒီຢາလေးဘုံကိုကျွန်တော်ဖြောက်မယ်နော်။ border pattern ဘူကလန lambda ကိုကျွန်တော်ထားလိုက်မယ်။နော်ထားပြီးသွားရင် refresh ကြည့်လိုက်ပေါ့။နော် save လို့ refresh ကြည့်လိုက်။နိုင်နော်။ line the ဘူကလန last time နဲ့ data တွေလောက်ချိုင်းမှာကျွန်တော် spanning မှန်တယ် BOTT border dot pattern နဲ့မှန်တယ်မစိမှုကြလားအခုဘယ်လိုဖြစ်တာလဲနော်သူနိုးနေမိညောင်အောင်ပါအဲ့တော့အဲ့ဒီဘော်ဒါကဘယ်သူကြောက်ဖြစ်တဲ့ပုံကလဲ
control apps နဲ့ခဏလေးဖြစ်ထားလိုက်မယ်ဒါအပြင်ကပေါ်တာเนาะပြင်ကပေါ်တာကြီးတစ်ခုဖြစ်ထားလိုက်မယ်အဆင်အဆင်ပြေတယ်အော်အဲ့ဒီမှာပဲပြဿနာကအဲ့ဒီမှာပဲတက်နေတာအဲ့ last time ပြီးဆက်မှာပဲတက်နေတာเนาะပြဿနာအဲ့ဒါက last jet time ပြီးဒီ program တော့လည်း spelling လည်းမှန်နေတာနဲ့ပါဖြစ်တာအရင်ဒီရှင်းမှားတာကျန်းသူရောရလာအဲ့ဒီပိုင်းလေးဒီပိုင်းလေးမလုံးကြည့်ရတယ်အဲလိုက်ကြည့်လိုက်ကြည့်နော်အဲ့တော့ NI ဘုက္ကလ LASD large CHIND chain နော် large chain အဲ့ဒီမှာမှအစီကိုမပါလားအဲ့ဒီမှာမှ DOR ရ border dash BO DD button ဘူကလန် NAM ဟုတ်ပြီ control s နဲ့ဆီလိုက်မယ်ပြီးရင် resource ကိုပြန်ပြီး refer ကြည့်လိုက်မယ်ဘူဆိုးရတယ်ဒီကုလကကျတော့ဘာပြရတာကျတော့မပြရပါနဲ့ဒီအတားအဲ့လေးရှိဘူးခဏရောဒါလေးချက်ဥပမာကြာ percent ပြန်ကြာပိုပါမတော့လေးတရားပိုပါမ border ကိုအဲ 2BH စထားလို့များတယ်ပိုပါ border နဲ့ဖြစ်သွားတာ border ပိုပါ border ဖြတ်လိုက်ရောဘာလို့တော့မဆိုင်သူကျွန်တော်ထည့်တာလေ extension ကပိတ်စင်ပြေဘူးထင်တယ်ဘာရှင်းနေနေမလို့ပြည်ရပြအောင်ဒီပုံမှာ normal running ရေးရပါလိမ့်ဒီပုံမှာ running ဖြစ်ပေါ်ပါဘူးတကယ်တော့ဟောကျွန်တော်ကတော့မှားနေတာအဆင်ကျွန်တော်ရဲ့ကိုယ်ကတော့မှားနေတာဒီပုံမှာတော့မှဒီလိုတစ်ထပ်ဖြစ်နေတယ်ဆိုဒီ last time ကမတက်ရဘူးအလိုက်ဖို့ကလည်း last day child border pattern ငမ်းကျွန်တော်ကိုမှတော့မှားနေတာ NAST last ဒီမှာ last day child အဲ့အဲ့ဒီရရရင်တော့နားလေးရပြီနော်ကျွန်တော်နည်းနည်း error လေးရှာရအောင်ဒီအကောင့်ဒီပြဿနာက dash button အဲ့ဒီ A ထဲမှာတော့ထည့်တော့ဟုတ်ဟုတ်ပြီဟုတ်ပြီအဲ့ A ထဲမှာတော့ထည့်တော့ဟုတ်သူ anchor တက်ပါသေးတာနော်အာဒီမှာတွေ့ပါ යි ဒီကောင်မှာသွားထည့်တဲ့အခါမှာကျွန်တော်တည်တည်ကျ NI ရဲ့ A ထဲမှာသွားထည့်တယ် A ပါသေးတော့ตัว align มาเป็ดวาดูมั้ย A เนี่ยเนาะ A เนี่ย border เนี่ยตัวชื่อนี่ดีอ่ะเออไอ้อย่างโหตะแต่เราควบแท้เลยเนี่ยแต่เดิมมาควบแท้เลยตัวยูยู NI เนี่ยปะแต่ได้เนาะดี slider นี้ตะคู่ยื้อไล่ไปแล้วไอ้แท้มาดาลีโหเราควบแท้เลยมั้ยถูกเนาะดีมาจ้าดีมาซ้อไทยเราตัว A เนี่ยมาแปลไว้ชื่อเนาะ A เนี่ยมาฉีกตาတော့ F ไม่ผิดอยู่ดีอ่ะมายากอีเป็ดวาดูအမြင်ရလားအခုစဉ်လေဒါပေဟောင်းပြန်ပြောင်းလိုက်တယ်ကျွန်တော်တို့ကနော်ဘယ်ဟောင်းပြန်ပြောင်းလိုက်ရလဲဆိုတော့လေခုနကအဲ့ဒီ border 2 pixel ဆိုတဲ့ခါလေဒီထဲမှာထက်ထားတယ်မြင်ရလားဒီလိုပုံစံထက်ထားတယ်ထက်တဲ့အခါမှာဒီ border ဒီဘသူစီမှာသွားပြီးတည်ယုံမှုရှိမလဲဆိုတော့ list item နဲ့ရေးထားတဲ့ anchor tag တွေဆိုပြီးတော့အဲ့ပုံမှာသွားပြီးတည်ယုံမှုရှိတယ်ပုံပြီးတိကျပါတယ်ပေါ့ကွာ list item တွေက anchor tag တွေပုံမှာသွားပြီးတည်ယုံမှုရှိတယ်တိကျအောင်အဲ့အဲ့ဒါကိုကျွန်တော်တို့က NI ဖုတ်ကလာ last time နဲ့ပြန်ဖြတ်တော့
ဘာဖြစ်လာတယ်လဲဆိုတော့ဒီမှာကြောက်သူကတတိယချက်မပြောတော့ဘူး list item ထဲကအန်ကတ်တက်လို့သူပြောထားပဲနေ list item ရဲ့ last chain လို့သူကပြောလိုက်တဲ့ပဲကျွန်တော်မသိကြဘူးမသိကြတဲ့ကြောင့်ဒီမှာတတိယချက်ရေးရတဲ့ဟာနဲ့သူကနိုင်ရှိမယ်သူတတိယချက်ရေးရတဲ့ဟာမှာကျွန်တော် border ကိုထက်ထားတယ်မတိမကျနည်းနည်းသိမသိကြတဲ့ဟာမှာကျွန်တော် border ဖြောက်ထားတယ်ဒီကောင်သူကဦးစားပေးပြီးအလုပ်လုပ်သွားတယ်အဲ့တော့ဘာဖြစ်လဲဆိုကျွန်တော်ကဒီကနေ့ channel လောက်ဖြောက်ဖြောက်ဘယ်ကနေမပြောက်ဘူးဖြစ်တယ်အဲ့တော့ကျွန်တော်ဒီစာကြောင်းကြီးကိုကျွန်တော်ဖြောက်ချင်တာဖြစ်တယ်ကျွန်တော်ဒီစာကြောင်းကြီးကိုနော်ဘာပဲလုပ်လို့အပြင်မှာတစ်သက် NI လို့ခေါ်တယ်ဒီ A မပါပဲနော် NI လို့ခေါ်တဲ့ဟာနဲ့ပြခွဲထုတ်ပြလိုက်တယ်ခွဲထုတ်ပြီးတော့ဒီမှာကျွန်တော်အသေးစိတ်ပြင်ပြီးထည့်လိုက်တယ်အဲ့တော့အဲ့လိုထည့်ထားတဲ့ NI နဲ့ထည့်ထားတဲ့ဟာကမှကျွန်တော်တို့ဒီ NI ကိုမှဒီကနေ့ကျွန်တော်ဒီ NI နဲ့ plan move ပဲဖြစ်ပေါ့ကွာကျွန်တော်ပြန်ပြီးတော့ web လို့ပြောတော့ပြန်ဖြစ်လိမ့်မယ်ကြာသဘောပေါက်လားရလေလားအောင်ချမ်းမေးရရလားမကြရအောင်ရရစင်ဟုတ်သူမေအင်ဒရရှင်ရောရလားသူမေအင်ဒရရှင်အင်ဒရရှင်ဟုတ်ကြပါစေရရနော်မရရင်ပြန်မေးနော်သူရတီလည်းရရနော်ဘာလို့လို့တည်တီမလားเสียအဲ့ဒီမီရောနားလည်ရပြီနော်ကဲကဲဗာမေးလို့လေကဲရတက်ပြန်အဲ့ဒါတဲ့ရင်ချက်လောက် screen share ပေးလीဟုတ်ကြဒါကြီးချက်လောက်တက်ပေးထားအောင်နော်ကျန်သူကြီးကကဲ screen share ပေးစီပါဟုတ်ကဲ့ဆောဝိုင်းစေအာဒီမဆရာဒီအောက်က border ကဒီအောက်မှာပဲပေါ်နေအကုန်လုံး white ပေါ်ရယ်မို့လားဟုတ်တယ်ဆရာအကုန်လုံး white ပြီးမှပေါ်နေတာဒါမဲ့ဒီအကုန်လုံး white ပေါ်ရယ်မယ်ဆိုရင်ကျွန်တော်ထည့်လာတာကအောက်ခြေပဲထည့်ရတယ်နိအကုန်လုံး white ပေါ်ရယ်ဒါကြီးတစ်ခုလုံးဒါကြီးအကုန်လုံးကဘာလဲဆိုတော့ under list ကြီးလေ under ကြီးတစ်ခုလုံးကျွန်တော်ဒီ white ချေရမယ်အဲ့တော့ under list ရတဲ့ဘက်မှာပတ်ပြီးပေါ့ border ဆိုပြီးထပ်တယ်ပေါ့ under list ရတဲ့ဘက်မှာရှာကြည့်ကြော VS Code ကိုပြန် share ပေးတိုင်းမယ်အမှန်လေဒီပိုင်းပဲထည့်လိုက်ပေါ့ဒါမှထည့်လိုက် under list နဲ့ပတ်သက်တဲ့ပိုင်းပါဒါကိုပြန်ထည့်လိုက်ရပြီ under list ပိုင်းထဲမှာပြန်ပြင်လိုက်ရပြီလေဟုတ်ပြန်ပါလေဆရာဒီပါလေဟုတ် border border pattern မို့တော့သူကရေး border လို့ရတာ border ဘယ်ညာအောက်ရောပေါ်ရောဘယ်ရောညာရောအကုန်လုံး border ပြစ်ထည့်လိုက်ကြာအဲ့မှာအဲ့မှာ border ကိုမထည့်ထားဘူးလေထည့်လိုက်လေထည့်လိုက်အကုန်လုံး white ပေါ့နော်ဟုတ်ကဲ့ဟုတ်ရပါပြီဘောဆရာ thank you ဆရာဘိုင်ဘိုင်ဘိုင်ဆရာဘိုင်ဘိုင်စူရီတော့အောက်စီတော့ထုတ်ပါလေလဲဆိုရောရရလားရရစီရတမင်းဆိုမေးစရာလေးရှိလို့ဆရာအေးမေးဟုတ်ကဲ့တမင်းစကရင်ရှယ်လို့ရမှာဆရာဟိုရတာပေါ့ခဏလေး share ပါဟုတ်ဆရာဒီမှာဆိုရင်လေတမင်းခဏလေးနော်ဆရာဒီလိုမျိုးလေဆရာဒီလိုမျိုးကြီးဖြစ်နေဆရာတမင်းကဒီလိုအဲ့လိုပုံစံမျိုးကြီးဖြစ်နေဆရာတမီဖိုတာမစောင့်မိလိုက်ဖြစ်နေဆရာဟာကြောင့်ဘယ်လိုပြန်လုပ်ရမလဲဆရာဖိုတာပြန်ဆောက်လိုက်လေဖိုတာဟိုဘာနဲ့ဆောက် C အောက်က user အောက်က HP အောက်ကတဲ့ external.eh.3html ဆိုပြီးနေဖြစ်နေနော်အဲ့တော့လေ file ထဲတော်ပါလေ file ပေါ်ရှိတယ်ကျွန်တော်မှ screen ရဒီတိုင်းပဲပြင်နေရတယ်ဟော file ထဲပြန်သွားမှာဆရာ file ထဲမှာလေ create folder ပြန်လုပ်လေအော်ဒီနော်အမအဟိုဘောကျွန်တော်တို့ file VS Code folder VS Code ရဲ့ file ထဲမှာဟိုရှိလား open folder ဆိုတာရှိလားဟုတ်မြင်ရလားမသိဘူး open folder open folder လေးချက်မြင်လိုက်လေးတဲ့ဟုတ်အဲ့ပါကျွန်တော် screen share ကမမြင်ရဘူးနော် screen ကိုဘာပဲဟုတ် share လဆာမသိဘူးရာပြန်ပြီးတော့ရှင်းပြန် share ရမယ်မြင်ရလားဆရာအဲ့ဟုတ်တယ်အဲ့မှာ open folder လေးချက်ထောက်လိုက်လေအဲ့မှာ company မှာ file လေးထည့်ချင်တယ်ဒီမှာထည့်ချင်တာဒီ ICT မှာထည့်ချင်တာရော ICT လေးကိုယူပြလိုက်ပေါ့อ๋อ ICT မှာထည့်ချင်တယ် ICT မှာယူပြလိုက်အဲ့မှာ select folder ဆိုရပြီโอเคအဲ့တော့နောက်ပိုင်းကျွန်တော်တို့ရေးသမျှ file
ဖိုင်တွေကလုံးဒီအဲ့ဒီဖိုလ်ဒါကြီးထဲရောက်သွားနိုင်မယ်တော့ဟအုပြင်တ်မှာရှိနေတဲ့ဖိုင်တွေကိုကြတော့အဲ့ထဲကိုပြန်ရွှေ့တယ်လေဟိုကနေရွှေ့တယ်ကပ်ကိုကပ်လုပ်ပြီးရွှေ့တယ်လေဟုတ်အဲ့ဒီခုဒါဘယ်လိုပြန်လုပ်ရမလဲရှင်အပြင်မှာအရင်တော့ဖိုင်ရောဘယ်မှာလဲအရင်တော့ဖိုင်အဒါအရင်တော့ဖိုင်ရေးဆရာဒါဟိုဒီအကြောင်းတော့ဟာလေးလားဟုတ်ကျောင်းဝါဟာရေးဆရာအဲ့တော့ဒါကိုကျွန်တော်မီနီမက်ကြီးခဏလုပ်လိုက်ခုပါဒီထဲကိုထည့်ချင်တာမို့လားမထည့်ချင်ဘူးလားอအဲ့ထဲมမှာาไฟติเปทัสเอาไลน์ยามาสิရတယ်ရတယ်အဲ့ဆိုရတယ်အဲ့ဆိုတက်တက်ဥပန်းဖို့တာပြန်လို့တိုင်ရနေပြီဖိုင်ကနေဥပန်းဖို့တာဒီမှာလေးအပေါ်ကဖိုင်ပေါ်အပေါ်ဟုတ်ပေါ်ကไหนจะตีตับกับยาဒီကနေဥပန်းဖို့တာပြန်လို့ဥปันโฟลาအမှကျွန်တော် new folder ဒီမှာဆောက်ခြင်းလေဒီထဲမှာဆောက်ခြင်းလားဒီ drive ဒီ drive ဒါက document ထဲမှာပြင်နေတယ်စီအောက်ရောင်းနေတယ်ကယ်ဆယ်လုပ်လိုက်အောင်ဒီမှာအောက်ပါဒီအပြင်ဖြတ်မှာစေဟယ်လိုဆရာဟယ်လိုအမှနံပါတ်ပေးလိုက်လေမျိုးပို့လာလို့နံပါတ်ပေးလိုက်အဒီ new food မှာဆရာ CNI batch လို့ယူပြရဘယ်လိုဘယ်လိုလုပ်ပေးရမှာလဲဆရာဒီ folder မှနာံပါတ်ပေးလိုက်နံပါတ်ပေးလိုက်နံပါတ်ကိုကျဲနံပါတ်ပေးထားလိုက်အဲဟုတ်တယ်ကျဲနံပါတ်ပေးဟုတ်ပြီအဲ့တော့ select folder ပြီးdash တွေထည့်ရလို့ dash တုံးမရအောင်ထင်းနေอ๋อ dash to speed to อะไรตรงนี้วันนั้นเป็นอะไรแต่เนี่ย speed เลยไม่อยากทิ้งเนี่ย underscore แท้ดูยากทิ้งเนี่ยอันนี้มันไปเยอะก็ไป select ฟูดานี่ pass ฝันอะไร delete download easy เนี่ยไม่อยากอู้อะไรที่ยานายนูไปเทโอ้ดีแล้วเนาะเปลี่ยนยูไปอ่ะมาโอเคเนี่ยต่อยาบีเดสโหอ่ะดิดีเอาเนี่ยสวยชาจิบาละเดี๋ยวมาดีจิเลยหมดดีบาลีบ่ดีบาดีสโกบาลีมาดีไม่ชื่อล่ะอ่ดีาแล้ไมว่ใช่เกไม่ชื่อเลยดีเดสก์ท็อปเว้ยเปลี่ยนตัวเลยเดสก์ท็อปเว้ยตัวเลยเดสก์ท็อปบอลเว้ยสเลยไอ้มา new folder new folder เนมไปไล่ဘင်းစ်စလက်ဖူတာဟောဟုတ်ပြီယူဖူတာနာမည်ပေးလို့မရဘူးလားအန်တာခေါ်လို့မရဘူးလားไม่อยากเสียပတ်စတောင်းတော့ easy ပါဘယ်လိုဖြစ်တာလဲကျွန်တော်လေ့ကြည့်မယ်ဟောဆိုရောက်ဘရိုကတ်ပို့လိုက်မယ်နော်အဲ့တော့ဘတ်ဘယ်လောက်လဲဘတ်တူစီလာဘတ်2เนาะဒါပြပါရင်အဲ့ဒီဖူတာလေးကိုပဲဆက်လက်မယ်လေအရင်ကဖူတာလေးရောခဏလေးเนาะဒီမှာ yes ကြည့်ရပါစီအဲ့ဒီလေအအရရှင်င်ကATM ဖွင့်နေဘယ်မှထည့်တာလဲအရှင်ရကျလို့လေဆရာအဲ့ဒါလေးရတယ်ဘောတော့လေဖြစ်ကုန်လားဆရာအားကြောင့်မေးလိုက်ရဆရာဟုတ်ပြီရှင်ကစတူဒီယိုကနေက document ရောက်နေတော့မသိတော့ထည့်လို့ကြည့်လို့ရတယ်เนาะအဲ့ဒါဒီလိုပြကြည့်ဟုရတ်မပြယ်ဟုတ်ပြအဲ့ဒါဘောတော့လေဖြစ်နေရဆရာရှင်ကစတူဒီယိုကဘယ်လိုရောက်နေလောက်အောင်လဲအဲ့ဒါပြန်ရှုထည့်တော့မှာတကယ်ကြီးတဖိုင်ကြီးကြီးဟုတ်ပြန်ရှုထည့်ရမှာဒီထဲမှာလည်းမရှိဘူး document နဲ့ပုံမှန်အဖြစ် document နဲ့မှာဆို default location နေနေဝင်ဟုတ်တယ်ဆရာအဲ့ရှာလာလည်းမတွေ့ဘူးအဲ့ဘราว저လေးပြန်ပြလိုက်မယ်နော်ရပါဟုတ်ရစီခုနကလုပ်တဲ့ exercise တွေရောဒီမှာရှိတယ်ဒီဘက်မှာရှိတယ်ဒီမှာရှိတယ်နော်အဲ့ဘုံအဲ့ CD ထဲမှာရှိမလားမသိဘူးဝင်ကြည့်လို့ရရင်လားဟုတ်ရစီ
မရှိဘူးဒီတမလေးဟုတ်အဲ့ဒါကြောင့်ဒီမလေးမရှိဘူးဒီရချင်းနဲ့ဒါကျွန်တော်ဖိုင်တယ်နော်ဟုတ်အဲ့ fine တွေကလေတချို့ဟာတွေပြောတော့တွေဖြစ်နေရစီတချို့ fine တွေမတွေ့တော့အဲဟုတ်ပြီရတယ်ရသလောက်ပဲနောက်ချိန်ကစပြီးတော့အိမ်မှာပဲဘာလုပ်လဲပေါ့နော်哦，好好好，谢谢。open file 来复笔记来不？好。想不对，你来猜一把呗。哦，耶。OK，加油，老师。谢谢，拜拜，谢谢。拜拜。